တနင်္သာရီတိုင်းဒေသကြီးမြေခရဲပလောင်မြို့ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာန Community Center ခန်းမတွင်ယနေ့နာနေ့ဆယ်နာရီအချိန်ကပြည်သူများသိပညာပုဒ်တော်ရရှိစေရည်ရွယ်ပြီးတော့ကလေးလူသမားပပျောက်ရေးသိပညာပေးတော်ရှုအစီအစဉ်ကိုအွန်လိုင်းကနေတဆက်ရေကူးတင်ဆက်ခဲ့ပါတယ်။အဆိုပါတော်ရှုအစီအစဉ်မှာပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှမြို့ဦးစီးမှုဒေါ်နေမီဝင်ကကလေးလူသမားပပျောက်ရေးသိပညာပေးတော်ရှုခြင်းပပြုလို့ရချင်ရည်ရွယ်ချက်များကိုဥစွာရှင်းလင်းပြောကြားခဲ့ပြီးစာကြည့်တဲ့လက်ထောက်တော်ဒေါ်ချိုချိုဒေးကကလေးလူသမားအထိပ်ပဲကလေးလူသမားများကြုံတွေ့နေရသည့်ရုပ်ပိဆိုင်ရာစိတ်ပိဆိုင်ရာအခက်အခဲများကလေးလူသမားပပျောက်ရေးဆိုင်ရာရည်မှန်းချက်များဖြစ်သည့်ကလေးများအားကလေးလူသမားခိုက်စေမှုစိုးဝါးဆုံးပုံစံဖြင့်ခိုက်စေမှုများအားရွံ့နေပပျောက်စေရန်နှင့်ထိရောက်စွာတားဆီးကောက်ွယ်ပေးရန်ဥပဒေအရတရားဝင်လှုပ်လှုပ်ခဲခွေရှိတဲ့ကလေးလူသမားများအားဥပဒေနှင့်ညီထိရောက်စွာကောက်ွယ်ပေးရန်အန္တရာယ်ရှိသောအလုပ်နှင့်လုပ်ငန်းခွင်များတွင်လုပ်ကိုင်နေရတဲ့ကလေးလူသမားများအားဖေရှားပြီးသက်လျော်ကောင်းမွန်တဲ့အလုပ်ငယ်ရရှိရေးနှင့်သက်မွေးပညာကျောင်းများတက်ရောက်နိုင်ရန်စီမံပေးရန်ကိစ္စရပ်များစားတဲ့အကြောင်းအရာများကိုဆင်းရဲပြောကြခဲ့ပါတယ်။ဒီနေ့ကျင်းပတဲ့ကလေးလူသမားပပျောက်ရေးသိပညာပေးတော်ဆွေးစီစဉ်လေးပြုလုပ်ရခြင်းရည်ရချက်ပါတော့။ကလေးလူသမားပပျောက်ရေးနဲ့ပတ်သက်၍ကလေးသမားများနဲ့ဤသူများသိပညာပုဒ်တော်တိုးပွားစေရန်ရည်ရည်ပြီးယခုလုံကျင်းပပြုလုပ်ရခြင်းဖြစ်ပါလိမ့်ရှင်။ကလေးလူသမားဆိုတာ၎င်းတို့ရဲ့ကလေးဘဝရှိလားလားနဲ့ဂုဏ်သိက္ခာတို့ကိုကင်းမဲ့စေပြီးရုပ်ပိုင်းနဲ့စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးတိုးတက်မှုကိုဖိခိုင်နေတာစီဒီအလုံးမျိုးမှာလောက်ကင်နေရသူများကိုဆိုလိုပါတယ်။အဲ့ဒီအလုံးမျိုးမှာခလိမ်းများရဲ့စိတ်ပိုင်းဆိုင်ရာဓမ္မမဟုတ်ဇော်ရိတ်တော့ပိုင်းဆိုင်ရာကိုဖိခိုင်နေတာစီတဲ့အလုံးမျိုးသူဟောငကားတို့ပညာတွေကြားရင်းကိုထိဆိုင်တင်ပြီးကြောက်တဲ့ရန်အခွင့်လန်းရေးချင်တာမျိုးရှိချင်းအချိန်မတိုင်းရင်ကြောက်မှခွဲရချင်းကြောက်ဆက်ချင်တဲ့အတူအင်းထက်လေးလာတဲ့အလုံးမျိုးစိတ်လုံးကဲကြမြင့်စွာလောက်ကင်အဆိုပါတော်ရှုဆွေးနွေးပွဲများကိုပြည်သူများကြည့်ရှုလည်လာမှတ်သားနိုင်စေရည်အတွက်အွန်လိုင်းမှာတစ်ဆက်ဆက်စစ်မပြထုတ်လွှင့်ပေးလျက်ရှိကြောင်းသိရပါတယ်။ဒီသတင်းကိုပြောင်းပြန်ဆက်မှရေကူးပေးပို့ထားခြင်းဖြစ်ပါတယ်ရှင်။